NLD Party ရဲ့ Yangon တိုင်းဒေသကြီးကြားဖြတ်ရွေးကောက်ပွဲအောင်နိုင်ရေးကို Yangon တိုင်းဝန်ကြီးချုပ်နဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌတို့ကဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီသတင်းကိုတော့ကိုမောင်ကပေးပို့ထားပါတယ်ရှင်။ ရန်ကုန်တိုင်းဒေသကြီးကြားဖြတ်ရွေးကောက်ပွဲလေးလက်မဲဆန္ဒနယ်တွေမှာဝင်ရောက်ရှင်ပြိုင်မဲ့ NLD လွှတ်တော်ကိုယ်စားလှယ်လောင်းတွေနဲ့ NLD ပါတီရဲ့ဗဟိုအလုပ်မှုဆောင်တွေအပါအဝင်ရန်ကုန်တိုင်းခရိုင်မြို့နယ်တွေကဗဟိုအလုပ်မှုဆောင်ဝင်တွေဟာကြားဖြတ်ရွေးကောက်ပွဲအောင်နိုင်ရေးအတွက်ဖေဖော်ဝါရီလ 20 ရက်နေ့ကတွေ့ဆုံခဲ့ကြပါတယ်။ဒီတွေ့ဆုံပွဲမှာ NLD ပါတီရဲ့ရန်ကုန်တိုင်းအောင်နိုင်ရေးအတွက်ရန်ကုန်တိုင်းဝန်ကြီးချုပ်နဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌတို့ကတာဝန်ယူထားတယ်လို့ပြောဆိုခဲ့တာပါ။ဒီရန်ကုန်တိုင်းအောင်နိုင်ရေးအတွက်ဦးဖြိုးမင်းသိန်းနဲ့ ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်တို့ကနေပြီးတော့ဥဆောင်ပြီးတော့တာဝန်ယူထားတယ်လို့လည်းကျွန်တော်တို့ပြောပါတယ်။ဒါပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်အနေနဲ့လည်းကျွန်တော်တို့ဒီကြားဖြတ်ရွေးကောက်ပွဲရှိတဲ့မဲဆန္ဒနယ်9နယ်မှာမဲဆွယ်စည်းရုံးရေးအတွက်လာရောက်ဟောပြောပေးမယ်လို့လည်းပြောသွားပါတယ်။ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကတော့မတ်လ2ရက်3ရက်4ရက်နေ့တွေမှာရန်ကုန်ကိုလာရောက်ပြီးရွေးကောက်ပွဲကျင်းပမယ်လေးလက်မဲဆန္ဒနယ်9နေရာမှာမဲဆွယ်စည်းရုံးရေးအတွက်လာရောက်ဟောပြောမှာဖြစ်ပါတယ်။ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကတော့အောင်နိုင်ရေးအစည်းအဝေးကိုဗဟိုလုံးမှုဆောင်အဖွဲ့ဝင်တယောက်အနေနဲ့တက်ရောက်ခဲ့ပြီးသူ့အနေနဲ့ပံ့ပိုးနိုင်တာပူးပေါင်းဆောင်ရွက်နိုင်တာတွေကိုလှုပ်ဆောင်ပေးသွားမယ်လို့ပြောဆိုခဲ့ပါတယ်။သူဝင်းကျုံအနေနဲ့လာတက်တာမဟုတ်ဘူး။စီးစီမန်ပါအနေနဲ့သူလာတာပါ။အဲ့တော့သူ့အနေနဲ့တော့သူပံ့ပိုးနိုင်တဲ့ဟာတွေသူပံ့ပိုးမယ်ဆိုတဲ့အကြောင်းနဲ့ပါဝင်ဆောင်ရွက်ပူးပေါင်းဆောင်ရွက်မယ်ဆိုတဲ့အကြောင်းဒါပဲပြောတော့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဟာလာမယ့်2019ကြားဖြတ်ရွေးကောက်ပွဲမှာလေးလက်မဲဆန္ဒနယ်19နေရာနဲ့18နေရာဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်။ NLD ပါတီအနေနဲ့2015ရွေးကောက်ပွဲမှာအပြတ်အသတ်အနိုင်ရထားသလိုကြားဖြတ်ရွေးကောက်ပွဲမှာနေရာအကုန်လုံးနီးပါးဝင်ရောက်ရှင်ပြိုင်တာနဲ့ပတ်သက်ပြီးဝေဖန်မှုတွေရှိနေတာကိုတော့သူတို့ဘာသာအားငယ်ပြီးရှောက်ပြောနေတာတွေသာဖြစ်တယ်လို့ NLD ပါတီရဲ့ဗဟိုအလုပ်မှုဆောင်ကော်မတီဝင်ဦးညံဝင်းကတုံ့ပြန်ပြောဆိုခဲ့ပါတယ်။ကျွန်တော်ကိုမောင်ပါ။